ဗမာကြီးဦးသိန်းစေရဲ့ပြောကြားချက်ပေါ့နော်ဒီတရားစီရင်တဲ့အုပ်ချုပ်ရေးလုပ်ငန်းတွေမှာလက်စားမှုတွေလက်ပိလာယူမှုကိစ္စကိုဗမာဦးသိန်းစေလုံခဲ့တဲ့တစ်ပတ်ကပြောကြားလိုက်တဲ့ပြောကြားချက်ဟာမြန်မာနိုင်ငံရဲ့နိုင်ငံရေးအပြောင်းအလဲမှာထူးခြားတဲ့အပြောင်းအလဲတခါမှဒီလိုပြီးခဲ့တဲ့စစ်စိုးကစစ်အာဏာရှင်လက်ထက်မှာဒီအတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကဒါမျိုးတခါမှပြောဘူးဒီအခုပြောကြချက်ဟာတကယ်အောက်ချီမှာတရားစီရင်ရောအုပ်ချုပ်ရောအပဒံဒီအရေးလိုက်စားမှုဖောက်ပြမှာတော်များပြားတယ်အဲ့ဒါကတော့ရောက်မြန်မာနိုင်ငံမှာ1988ကတည်းဒီဘက်ကအများဆုံးပဲနောက်1962ဒီဘက်ကိုလည်းပဲဥယျာဉ်မဆလာတော့ကလည်းအဲ့တိုင်းမှာဒီအားရလိုက်စားမှုကြီးအများကြီးရှိအဆိုးဆုံးကတော့88ကနေပြီးတော့90ခုနှစ်ကစတောက်လျှောက်ဒီ2017ကုန်ပေါ့စနစ်အစအထိရလတ်လတ်ဒီအားရလိုက်စားမှုကြီးကတော့အများတယ်ဒီကအစစ်တစ်ခုကနေပြီးတော့ကြောင်းလဲကြောင်းလဲသွားတဲ့အခါကျတော့မြန်မာနိုင်ငံဟာကမ္ဘာပေါ်မှာအားရလိုက်စားမှုဒီသူရောဆုံးပဲနော်အဆိုးဝါးဆုံးနိုင်ငံပဲအခုကြားတဲ့ခါကျတော့အဲ့လိုပြောလိုက်တဲ့ခါမှာဒီမိုကရေစီနိုင်ငံကိုလည်းပြောင်းတယ်နောက်ပြီးတော့မြန်မာနိုင်ငံလည်းပဲဒီအတိုက်ခံဖြစ်တဲ့ဒေါ်ဆန်းစုကြည်နဲ့ NLD နဲ့ပူးပေါင်းဆောင်ရွက်မှုရှိတဲ့အတွက်ဒါတာမန်သူတစ်ဖက်တည်းပြောတာမဟုတ်ပဲ NLD နဲ့ဒီဒေါ်ဆန်းစုကြည်နဲ့သမ္မတဦးသိန်းစီနဲ့ပူးပေါင်းဆောင်ရွက်မှုတရားဥပဒေစိုးမိုးရေးအလုပ်တွေလုပ်မဲ့အတွက်အောင်မြင်လာနိုင်တဲ့လက္ခဏာဒါအောင်မြင်လာနိုင်တဲ့လက္ခဏာပဲအောင်မြင်လာဆိုတာဘာလဲဆိုတော့ဒီလက်စားမှုတွေကိုအရေးကြီးလို့ရလာနိုင်တဲ့လက္ခဏာရှိတယ်။အဲဒါပေမဲ့ခက်တာကဝန်ထမ်းတွေဟာအရင်တော့ခေါင်းယူးကျိုးနေတာ။ရခင်ကတော့နော်လူမပေါင်းမြောင်များဆိုအားလိုက်စားမှုလက်ပြမှာသူတို့တွေကကျင်လဲချစားကြတဲ့လူတွေ။နော်သူကဒီဘက်ဘာခေါ်မလဲစနစ်ဟောင်းကအယူဆဟောင်းနဲ့အတွေးခေါ်ဟောင်းနဲ့လူတွေကခေါင်းယူးကျိုးနေတာ။အဲ့တော့သူတို့အကျင့်ကပြက်အစင်ပြင်ခဏနော်ပြက်လို့ရှိရင်တော့အစင်မင်းပြင်ခဏလေးပဲ။ဒါပေမဲ့ခက်တာပြက်လို့ကောင်းလို့ပြက်နေကြတာပြင်မပြင်းမဟောင်းမပြင်းသူ့ရဲ့သမရကခုနိုင်ကပြင်းမှုပြောပြီဆိုရင်မပြင်းမနိုင်ဘူးဒါမပြင်းတဲ့လူကဒီအရိလိုက်စားမှုတက်ခဲ့ရင်တန်ခံသွားတယ်တော့နိုင်ငံတကာအနေနဲ့လည်းပဲဒီဥစ္စာအမနာစိတ်ဝင်စားချင်ကောင်းတယ်နိုင်ငံတကာဒါကိုကြည့်ပြီးတော့ဘာတမားပြင်းတော့ဖြစ်ရင်ဒါကိုလင်းတဲ့သူ့ဖွဲ့စည်းဖြစ်လာပြီနော်အဲတရားဥပဒေလည်းစိုးမလာပြီဆိုရင်စီဝါကြီးရင်းနှီးပြုတ်နာမဲ့လူတွေလည်းဒီပေါ်မှာကြည့်ပြီးတော့ဒါဒါပြီးကောင်းတဲ့လက္ခဏာပဲဆိုပြီးတော့စီဝါကြီးရင်းနှီးပြုတ်နာမဲ့လူတွေပေါ်လာနိုင်တယ်နော်ပေါ်လာတော့ပေါ်နေပြီဒါပေမဲ့သမဏကုထက်ကအဲ့လိုစီဝါကြီးရင်းနှီးကိုဖိတ်ခေါ်တဲ့အပြင်လက်ပိတ်တိုင်းကြီးကအရေးယူမယ်ဆိုရင်နိုင်ငံတကာလူငန်းတွေကအကုန်တော်တော်များများအဲစိတ်ဥပလက်ပါနဲ့ပါလာနိုင်တယ်ဘယ်လိုวะရှိပြီလားเนาะဒီ brain corruption ဆိုတာတော့ကော48အားလိုက်စားမှုဒါမျိုးအုပ်ဒီဆိုတာရှိပြီလားအဲ့ဒါကိုဟိုတော့ကတော့ကိုကနဲ့48နောက်ပိုင်းမှာဖတ်စားပလာအစိုးရเนาะအဲ့ဒီတော့ကဥပဒေကတကယ်ကိုဒီလက်ပိလက်ယူသူတိုက်ဖြစ်တယ်အောင်လားအောင်မြင်တယ်အဲ့ဒီဓာတ်တွေကိုဘယ်လိုပြလောက်တာလဲဆိုတော့တိုက်ဖြစ်တာဒီ SB ခေါ်တဲ့เนาะအထူးစုံစမ်းတဲ့စစ်စည်းเนาะအဲဒီစသုံးလုံးကိုရဲရာရှိတယ်အဲ့ဒီပုံပုံတွေကဒီအုပ်ချုပ်ရေးဌာနတွေတရားစီရင်ဌာနတွေလက်ပိလက်ယူမှုအစိုးရကုနိုင်ကောင်တိုင်ပင်ဖြည့်ရှင်းတာဒီဘက်မဆလာခိရောက်တဲ့ခါကျတပါတီအနိုင်စနစ်ကြတဲ့ခါကျဝန်ထမ်းတွေနဲ့အစိုးရနဲ့တရားစီရင်တွေကဦးကဖွဲ့ကြမထားဘူးဖွဲ့ကြမထားတဲ့ခါကျတော့ဒီအာဏာရှင်တူတွေအောက်ကိုရောက်လာတဲ့ခါအဲ့ဒီတရားသူကြီးကိုအရေးကြီးပဲလို့ရှိနောက်ဒီဘက်ခိရောက်လာတဲ့ခါကျတော့အုပ်ချုပ်ရေးအာဏာကဒီတရားဥပဒေတွေနဲ့ထက်မှရှိပြီးတော့တရားသူကြီးကအုပ်ချုပ်ရေးအာဏာအောက်ကိုရောက်လာတယ်အဲ့ဒီခါမှာအုတ်ချူရီအာဏာတရားစီရင်ပေါင်းနေတဲ့ခါကျတော့လက်စားမှုတွေကလုံးဝအရေးပဲလို့ရှိတယ်။အခုကြားတဲ့ခါကျတော့ဒီ brain corruption ခေါ်တဲ့လက်ပိလက်ယူမှုအစိုးရလုပ်နေဆိုရင်တကယ်အကောင့်တွေဘဝမှာအဲ့ဒီအထူးဆုံးစစ်စီအဖွဲ့တွေစာကုန်းမှုအဖွဲ့တွေရဲတပ်ဖွဲ့တွေကိုနှိုက်ကောက်ပြီးသူတို့ကတိုက်ကြလာရင်အရေးယူရမှာ။ကိုရောကဆိုရင်ဒီတရားသူကြီးကလက်စားတော့မယ်ဒါပြီးတော့ဒီဝန်ကြီးကလက်စားတော့မယ်။ဒါပြီးတော့အတွင်းကိုတယောက်ကလက်စားရမယ်ဆိုရင်ကုမ္ပဏီအဖြစ်စီဝန်ထမ်းအဖြစ်စီ SB ကိုတိုင်ပြီးဆိုရင် SB ကအဲ့ဒီတည်းကဘာပြုတ်ဝတ်ထားပြီးတော့ပြီးလက်ပေးမဲ့လူရဲ့ပတ်ဆံကိုဘလောက်ပြီးမှလဲဟိုကဘလောက်တောင်းမှလဲဆိုရင်အဲ့ဒါကိုပေါ်တာဖြစ်ပတ်ဆံနေနံပါတ်တူရေးပြီးတော့ဟိုကပြီးဟိုကပြီးခလာပတ်ပြီးနံပါတ်တက်ပါလားဒါလောက်ကျန်တာဟိုကတောင်းလို့ကာယကံရှင်ကပေါ်ပြီးမှာသွားပြီးတော့ပေါ်တာဖြူလိုက်ပေါ်တာဆိုတာဒီကိုလေးနဲ့ပေါ်တာကိုပတ်ဆံကိုဖြူထားတဲ့ပေါ်တာအဲ့ပေါ်တာလက်နဲ့ပြထိုးလိုက်ဝင်းနေတယ်ဘလောက်ဖြစ်နေဖြစ်လို့မရ
เนาะดิปะสันอ่ะจรปะสันมาปล่อยไม่ได้คุณน่ะก็ลับปี้ดิปี้ตัวละปะสันลับปี้ตัวละเนี่ยจรก็ต้องหนีพี่รู้ပြောได้ด้วยดิลับปี้ตัวอี้อยู่เสียไม่รู้อะกูก็ลับปี้ตัวละลับอยู่ตัวโหทุกทุกโลกอี้อยู่มาลับปี้ตัวละบลูมาปล่อยติดกระดิ๊ดตัวปี้ไอ้ปี้ตัวมาตาวชื่ออยู่ตัวละตาวชื่อလက်တောင်းခံရတဲ့လူเนาะအမှုတွေပဲဖြစ်ဖြစ်လက်လုံငန်းသမားပဲဖြစ်ဖြစ်လက်တောင်းခံရတဲ့လူကတက်ဆရာရဲဦးတက်ဆရာခေါ်တော့က SB ကြောင်းကြလိုက်ရင်သူကဒါလက်ပြီးသူမဟုတ်တော့ဘူးသူကနိုင်ငံတော်ကိုနိုင်ငံတော်ရဲ့လုပ်ငန်းကိုပြည်ရလူဖြစ်သွားတယ်အဲ1948အဲလက်ပြီးလက်ယူ Bravian Corruption က 41C42 ပုံမှန်လေးတော့ခံတယ် 41C42 အဲအဲ့ဒါကသူရှိပြီလားအဲ့ဒါကသူကတမရတဲ့ထောင်းတဲ့ခွန်းတည်းတော့သူက10နှစ်ဆက်ကနေပြောရှိပြီလား။ဒါအဲ့ဒါကတရားသူကြီးရေပေါ့။ဘယ်သူ့ကိုမစိုးဘူး။အာဏာပိုင်တွေကလက်စားလို့ရှိရင်အရေးကြီးရတာ။